ပါတယ်ချစ်ကဘွားမဟုတ်ဘူးကွယ်တို့တွေမစွန့်စားသင့်ဘူးကွယ်မျော်လင့်ချစ်တွေမေ့လို့ထားဖို့တောင်းမှန်ပါတယ်ရာလုံးဟာကံတရားလို့မယူပါမယ်မဖြစ်တယ်မဖြစ်ထိုက်ဘူးကွယ်ချာနေတဲ့စီတွေရှိသေး